ကျွန်တော်တို့ကကျွန်တော်ရဲ့တင်ဆရာမဟုတ်ဘူးဗျာကျွန်တော်တို့ကကျွန်တော်ရဲ့ကြားဆရာပါအဲတင်ဆရာရဲ့မှာဒီလိုပါတယ်ဆိုတော့အခုဒီမှာရှိနေတဲ့ပညာရှင်ကြီးအကုန်လုံးပါပါတယ်ကျွန်တော်ရဲ့အဓိကတင်ဆရာတော့ကျွန်တော်မမီအမီတမ်းပါအခုမှဒီကပါပါတယ်နောက်တစ်ခုပြောချင်တာဒီကူလေးဆိုတဲ့ဒီမှာကျွန်တော်ဒီမှာဘယ်မှမရှိပါဘူးအတန်ဖန်းအင်ဂျင်နီယာကိုကျွန်တော်ဒီနားမှာမထားပါဘူးကျွန်တော်ကတော့ကျွန်တော်ဖန်းပြီးကျွန်တော်စုခဲ့တာပါအဲတခြားဒီကုနာပြောလို့ပေါ့ကျွန်တော်ဒီမှာတခြားတဲ့ရောက်ရှိနေတယ်ဆိုရင်တိရဲ့ခံစားချက်ကိုကျွန်တော်ပုံမှာလာပြီးအကျိုးသက်ရောက်မှုရှိမှာဆိုလို့ကျွန်တော်ဒီနေ့မှာဘယ်သူမှမထားဘဲနဲ့ကျွန်တော်ကြိုးစားပြီးပြည်သူထားတာပါခုတော့ကြာအကုန်နဲ့ချွတ်ချွတ်တူလေးကိုဗလာနဲ့ချွတ်ချွတ်တူလေးပြောကြအဲတချို့ကတော့တကယ်ကိုယူပြီးပြောကြတာပါတချို့ကတော့ကျွန်တော်ဘာပြောကြတယ်ဆိုတော့ခုတော့ကြာကားတယ်သူ့ဒီသူ့မောင်နဲ့တူအောင်အတင်းလိုက်ပြီးလုပ်ယူနေတာကိုပြောကြတယ်ဗျာကျွန်တော်ပြန်ကြားတယ်အဲကျွန်တော်ယူယူသက်သက်ပုံနဲ့ပြောရရင်ကျွန်တော်တို့တာဖာနဲ့တူတယ်ဆိုတာလူတစ်ဖောင်မှတယောက်မရှိပါဘူးကျွန်တော်အဖေကိုလိုက်ပြီးတူတာမဟုတ်ပါဘူးသူ့ဘာသာသူကိုတူနေတာပါခုနကကျွန်တော်ပြောတဲ့မှာပါပါတယ်ဒီကကျွန်တော်ရင်သင်ဆရာမဟုတ်ဘူးဆိုတာဘာကြောင့်ကျွန်တော်ပြောရတာလဲဆိုတော့ဒီကျွန်တော်မတင်ဘူးဗျာဘာကြောင့်မတင်တာလဲဆိုတော့အဲ့လိုဝေဖန်ခံမှာဆိုလို့သူမတင်ခဲ့တာလို့ကျွန်တော်အခုချိန်မှာကျွန်တော်ခံစားသူ့မောင်ပါသူ့မောင်ရဲ့ဘုံနဲ့သူ့မောင်ပေါ်သူ့မောင်တင်တာပေါ်ဆိုရဲသူ့မောင်အရေးကြီးငိုးတော့မှာဆိုလို့ဒီလိုကျွန်တော်ကိုတလုံးတစ်ပါးလာမှာမတင်ခဲ့ပါဘူးတာကြီးမင်းတင်နေမှာမင်းတို့စီမှာသွားတင်ဆိုပြီးကျွန်တော်ပြောပါတယ်ဒါကအစိုးပိုင်းမှာပါအယုတ်ပိုင်းမှာလည်းဒီလိုပါပဲသူ့ရဲ့အရေးအာဝါဒတွေနှွမ်းမှုမှာဆိုလို့ဟိုကျွန်တော်ကိုမတင်ခဲ့ပါဘူးဒါပေမဲ့ကျွန်တော်လည်းဟိုချွတ်စုကိုဒီနေ့တူတူလာပါတယ်အခုဒီဒီမှာဆိုရင်ကျွန်တော်တော်တော်တူတယ်လို့ကျွန်တော်ကိုကျွန်တော်ပြန်ခံစားရတယ်။ဒါမင်းအခုချိန်မှာကျွန်တော်တကယ်တူတာကိုကိုယ်ယူပါတယ်။ဟုတ်ပါတယ်။ဒီနေ့ကျွန်တော်